ားလုံးပါမင်္ဂလာပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်အခုပဲ Paris Saint-Germain နဲ့ဒါဒီ Juventus ရဲ့ပွဲပြီးသွားပါပြီဒါကျွန်တော်နောက်မှာ Party Crunch ဖြစ်ပါတယ်ကျဲမှာတော့အရန်စုနေတဲ့အတွက်တော့ဒါကျွန်တော်အပြင်မှာလောက်တာဖြစ်ပါတယ်ဆိုတော့အခုက PSG ကဒါအင်္ဂလိပ်မှာ2ဂိုးတစ်ဂိုးနဲ့နိုင်လိုက်တယ်နိုင်လိုက်တဲ့အခြေအနေကိုကြည့်ရင်ဒါကျွန်တော်အမှန်တမ်းပြောရင်ကျွန်တော် PSG ကိုကျွန်တော်မျှော်လင့်ထားတဲ့ခြေစွမ်းအများကြီးမျှော်လင့်ထားပေမဲ့အဲ့လောက်ထိကိုမရခဲ့ဘူးလားဒါထုံးစံတိုင်းဒီနေ့ပွဲမှာနီးပြအနေနဲ့အရင်လိုက်ကိုသုံးပေမဲ့ထုံးစံစံဒီနေမာမက်ဆီအမ်ဘာပေးရဲ့ခါတိုင်းသုံးနေတဲ့ position ကိုပြောင်းပြီးတော့ဒါမက်ဆီကိုသူ့ရဲ့ဒါအရင်သုံးနေကြဒီတစ်သလုံးတောက်ချောက်ကစားလာတဲ့ဒီ right wing ကပုံစံပြန်ထားပြီးတော့အရင်တော့ဆိုရင်ဒါ PSG ကဒီရာဒီမှာမတ်တဆေရိုးနေရာမှာသူ့ကိုထားပြီးတော့နေမာနဲ့အမ်ဘာပေးကိုအထောက်ထားတာပေါ့လေဒါပေမဲ့အခုဒီတစ်ချိန်မှာသူကနီးပြဖြစ်သူကအပြောင်းလဲလုပ်လိုက်တယ်အဲ့အပြောင်းလဲကဘာဖြစ်သွားလဲဆိုတော့ဒီနေ့ပွဲမှာဒါ different ဘာလို့ဆိုတော့ဒါ Messi ကဒီသူ့ရှိကနေဘောလုံးရတာနည်းလာတယ်ဗျာဒါအခုကျွန်တော်ကြည့်တဲ့အခါမှာ Messi ရဲ့ရှိကနေဘောလုံးရမှုတော်တော်လေးနည်းတယ်နောက်တစ်ချိန်တည်းမှာပဲကိုဘက်ကလည်းဒါ Juventus ကလည်းဒါတော့မှတော့တော်တော်ပူပွားဖြစ်တဲ့အသေးမလို့တကယ်လို့သာမဟုတ်ဘူးဆိုရင်ဒီချက်တော့ပိုဆိုးနိုင်တယ်ဒါလက်ရှိအခြေအနေက Juventus ကိုယ်တိုင်က struggle ဖြစ်နေတဲ့အခြေအနေမှာဒါ PSG တင်ကဒါကျွန်တော်တို့မျော်လင့်ထားတဲ့ခြေစွမ်းမျော်လင့်ထားတဲ့ position မျိုးလုံးဝမရခဲ့ဘူးပထမပိုင်းမှာတော့ဘောလုံးကတော်တော်လေးဖိထားတယ်ဖိထားတယ်ဒါပေမဲ့ဒါထူးထူးခြားခြားဘာမှမလုပ်ကြနိုင်ဘူးကွာဒါသူတို့ဘောလုံးကင်ထားတယ်အဓိကတော့စောစောစီးဥဆောင်ကို2ဂိုးရသွားတယ်အဲ့ရသွားတဲ့2ဂိုးက PSG ကိုဒါအဓိကအပြောင်းလဲတစ်ခုဖြစ်သွားသေးတယ်ဒါပေမဲ့လည်းဒါလက်ရှိအခြေအနေကဒါ Paris Saint-Germain ကဒီနေ့ပွဲကိုကျွန်တော်ပြန်ကြည့်တဲ့အခါမှာဒီကျွန်တော်တို့ညှော်လင့်ထားတဲ့ခြေစွမ်းမျိုးအရန်ကြီးမပြတ်နိုင်ဘူးကွာအဓိကတော့ PSG အသင်းအဓိကပြဿနာပါလဲဆိုတော့ဒါဘယ်လိုပြောမလဲဆိုတော့ဒီဘောလုံးကင်ထားပြီးတော့ပုတ်ပတ်စင်တော်တော်ရမ်းများပြီးတော့မလိုလားအပ်ပဲနဲ့ဒါဒီဘောလုံးကိုအရန်ကင်ထားလို့တဲ့အခါမှာပွဲကဒီပွဲကိုတော့စိုးပိုးထားတာပဲရှိတယ်ဒါပေမဲ့ danger ထိရောက်တဲ့ chance စီပေါ့လေဒါပွဲတက်မှာတော့ခွေးလုံးတဲ့အပိုင်းနေရှိတယ်ဗျာသူပြင်ဒါဒီနေ့ပွဲမှာတယောက်သေးတော့ကစားမှဖြစ်တဲ့ Kylian Mbappe တယောက်သေးကပဲအပိုင်လုံး6လုံးလောက်ရတယ်ကျန်တဲ့သူတွေအဲ့လောက်ဒူးကြမရဘူးဒါနေမှာတစ်လုံးရတယ် Messi တစ်လုံးဘေးကန်လိုက်တယ်ဒါဒါပေမဲ့ကျန်တဲ့ကစားမတွေအားလုံးကြည့်လို့ရှိရင် Kylian Mbappe ကဒီနေ့ပွဲမှာတကယ်ဆိုရင် hat-trick မကဘူး၄လုံး၅လုံးလောက်ရတင်တယ်ဒါပေမဲ့သူ့ရဲ့ goal twin မတိကြမှုပေါ့ဗျာပထမသွင်းသွားတဲ့အလုံးကတော့တကယ် quality လုံးပဲသူပေးလိုက်တဲ့အလုံးကဒီ Neymar နဲ့သူနဲ့ဒါကြားကနားလည်မှု understand ကတော်တော်ကောင်းတယ်အဲ့လုံးကလုံးဝကိုမထင်မှတ်လောက်အောင်ဒီနေ့နဲ့ကတ်သွင်းသွားတယ်ဒါဥဆောင်ကိုရသွားတယ်ဒါပေမဲ့အဲ့ဥဆောင်ကိုရလိုက်တာကလည်း Juventus အတွက်ဒါတော်တော်လေးဒါစိတ်ပြတ်သွားစေတဲ့အခြေအနေပဲဘာလို့ဆိုတော့ Juventus ကလက်ရှိမှာကျွန်တော်ပြန်ကြည့်တဲ့အခါမှာလေအရန်ကြီးကောင်းလားဆိုလဲအရန်ကြီးမကောင်းဒါပေမဲ့လည်းဘာလို့ပြောမလဲ Paris Saint-Germain ကိုယ်တိုင်ကစော်စီဥဆောင်ကိုတွန်းလိုက်တဲ့အခါမှာဂျူဗီဘာမှမလုပ်နိုင်ဘူးအဲ့မှာစပြီးတော့ဇတိုက်တောက်လျှောက်တိုက်စစ်စင်နဲ့အချိန်လုံးတိုက်စစ်စင်နဲ့အပိုင်းတွေကိုကြည့်တဲ့အခါမှာ PSG ရဲ့တိုက်စစ်ကဒါ Nuno Mendes ရော Hakimi ရောဒီနေ့အရန်ကြီး over လည်းမလုပ်နိုင်ဘူးတော့ဂျူဗီရဲ့ညာတောက်ဘက်က1 Quadrado ရဲ့ဟိုဘက်ဘဲတောက်ဘက်ကဒနီလိုတို့နှစ်ယောက်က at least defensive တော့သူတို့ကောင်းတယ် attacking ဘက်မှာအားနေတာဒါပေမဲ့ဒီဘယ်လိုပြောမလဲဒုတိယဘက်မှာနီးပြအပြောင်းလဲပေါ့လေဂျူဗီကဖွင့်လေကကစားမကိုထုတ်ပြီးတော့မခံထည့်လိုက်တဲ့ချိန်မှာ different game ဖြစ်သွားတယ်။ဘာကြောင့်လဲဆိုတော့သူပလာခီတီဒါ PSG က AAC ကစားနေတယ်မခံနိုင်ပလာတဲ့အချိန်မှာ Juventus ဖွင့်လေကပိုကောင်းလာတယ်။ဒါပထမဘက်မှာတော့ကျွန်တော်ပြောလို့ပေါ့လေအပတ်ဘက်ကဒီဘယ်လိုပြောမလဲ Hakimi ပေးတာကနေဒါဒုတိယကိုသွင်းလို့2-0ဖြစ်သွားတယ်အဲ့ဒါနဲ့အဲ့နှစ်ဂိုးကပဲဒီနေ့ပွဲရဲ့အဓိကအဆုံးဖြတ်သဘောမျိုးဖြစ်တာပေါ့လေဒါပေမဲ့လည်းဒီနှစ်ဂိုးသွင်းသွားပြီးတဲ့အချိန်မှာ PSG ကစားတဲ့ကစားပုံကိုကြည့်တဲ့အခါဘာသွားတွေ့လဲဆိုတော့အရန်ကြီးနောက်ထပ်ဂိုးလိုချင်စိတ်လည်းမရှိတော့ဘူးဗျာတာမန်ဖာဆင်လေးတွေနဲ့ပုတ်တယ်ပုတ်တယ်ဒါတာမန်ဖာဆင်လေးတွေနဲ့အပေးယူလို့ဒါလောက်ပဲဒါသူတို့ကပွဲကိုထိန်းလိုက်တယ်ဗျာ AC ပဲနေတာအဲ့အချိန်မှာမထစ်မှတ်ပဲနဲ့မခန်းဒီကဒီ Philly Costa ရဲ့ down gap ဘောကနေဥဆောင်ခြေပါကိုတလုံးပြန်ရတဲ့အချိန်မှာ 2-1 ဖြစ်သွားတယ်အဲ့နောက်ပိုင်းမှာကျွန်တော်တို့လေ Juventus ကဘာသွားတွေ့လဲဆိုတော့ဒီကွင်းလေကလီယိုဖရီဒက်စ်ကဒီအသစ်ဝင်လာတဲ့မခန်ဒီအပါဝင်ဒါသူတို့ကွင်းလေတော်တော်လေးအလုပ်ဖြစ်လာတယ်စပြီးတော့ PSG ကွင်းလေကိုစပြီးလုပ်ဒါမှ PSG ကွင်းလေကမာကူဖရာတီရဲ့ဒီပတိညာရေမဆိုးဘူးเนาะဒါဒုတိယပိုင်းဝင်လာတဲ့မှာဒန်နီလိုလည်းမဆိုးဘူးလို့ပြောလို့ရတယ်ဒါပေမဲ့ဒီနေ့နူနိုမန်ဒက်စ်ကလည်းကျွန်တော်အရန်ကြီးဒါခါတိုင်းလို့ overlap ကောင်းကောင်းမလုပ်နိုင်ဘူးဟိုဘက်ကဟာကီမီလည်းကောင်းကောင်းမလုပ်နိုင်ဘူးအဓိကတော့ဒါဒီမက်ဆီကိုညာတော်ဘက်မှာထားကစားတဲ့ဒီပြရဲ့ view ကဒီနေ့လည်းမားတယ်ဘာလို့ဆိုတော့မက်ဆီဒီနေ့ဘောမှာခြေစမပြနိုင်ဘူးဒါသူပေးလိုက်တဲ့လို့နောက်တစ်ခုကလေအမ်ဘာပေးမက်ဆီတို့လည်းကန်ဆူတာပါလဲဆိုတော့သူဖန်ပေးတဲ့အလုံးတိုင်းကအမ်ဘာပေးက
ဒါတကူကောင်းဆန်လိုက်လို့မတလုံးဆိုရင်လွတ်ထွက်သွားတယ်ညာတော့မဟုတ်နေမောင်ချပြီးတကြပေါက်ကိုးပဲအဲ့တော့အမ်ဘပေကဒါတကူကောင်းဆန်ပြီးတော့ကိုးသွင်းလိုက်တယ်နောက်တလုံးလဲမက်ဆီတလုံးဖန်ပေးတယ်အဲ့ဒါကိုအပိုင်ကန်တာကိုသူဘေးကန်ပြစ်လိုက်တယ်တော့ဒီလုံးတွေကဒါဘယ်လိုပြောမလဲဒါမက်ဆီကတော့ဒါတပွဲလုံးမှာကျွန်တော်ပြောလို့ပေါ့သူရဲ့စတန်ဒါရရှိဒီလီတော်တော် quiet ဖြစ်တယ်ဒါပေမဲ့magical moment တွေကိုသူအနေနဲ့တော့ကိုထားလို့ပြအဲ့လုံးတွေကသူတို့ကဒါကိုမရရင်တော့မဖန်တီးမှုတစ်ခုခုလုပ်ပေမဲ့အခင်းနဲ့အမ်ဘပေအဲ့မှာတော့နှလုံးဖြုံနေအစောပိုင်းတော့ကလည်းတောက်ဆော့လွတ်ထွက်သွားတဲ့အလုံးလေးတော့အမ်ဘပေကဒါဘယ်လိုပြောမလဲတချို့ပိုင်းတွေကျတော့ညာဒီ selfish ဖြစ်လို့နေဗျာဒါတကယ်ဆိုရင်အသင်းပေါ်တယောက်ယောက်ကိုပေးလိုက်ဂိုးသွားနိုင်မယ့်အခြေအနေမျိုးမှာသူတကူကောင်းဆန်လိုက်တာဒါပေမဲ့ကျွန်တော်ရဲ့ personal အရာအကျိုက်ဆိုတော့ကျွန်တော်နေမောင်တို့တော့သဘောကျတယ်ဗျာပလာတာများတယ်ဟုတ်တယ်သူကြောင့်ဖောင်းဘောတွေပိုင်းများတာတော့ပန်နေဒါပေမဲ့နေမာတော်တော်လေးကောင်းတယ်ဗျကျွန်တော်တို့နေမာကြိုက်တယ်မာကိုဗရာတီကြိုက်တယ်ဗတီညာကြိုက်တယ်ဒါကြိုက်တယ်ဒီဆာဂျူရာမို့စ်ကခင်ပပေးရဲ့တစ်ဖက်ကဒီမာကင်းကျော်တို့သုံးယောက်ရဲ့ခံစစ်ကိုလည်းဒူရှန်ဗလာဟိုဗစ်တို့တိုက်စစ်အတွဲကတော်တော်လေးတော့ဒုက္ခပေးတယ်အမှန်တိုင်းပြောရင်ဒါဒုတိယပိုင်းမှာတော်တော်ဒုက္ခပေးတယ်ဒါအထူးသဖြင့်ဒီဂျူဗန်တက်စ်လူစားလင်မှုကဒါသူတို့အတွက်တော်တော်လေးကိုကစားပုံပိုကောင်းပါတယ်ဆိုတော့ဒီချေကိုကျွန်တော်ကြည့်တဲ့အခါမှာလေပဲရစ်စိန့်ဂျာမင်ကြီးကဟာချန်ပီယံလိမှာမန်ချက်စတာစီးတီးတို့ဘိုင်မြူနစ်ကိုရှင်းဖို့ခတ်တယ်အသင်းက balance ကမျှတာတော့မျှတယ်ဒါပေမဲ့တကယ်တမ်းဒါမာဂျိုချစ်လက်တဲ့အသေးလေးတကယ်တမ်းခန်းစစ်လက်စနစ်ကြတိဆောက်ထားတဲ့အသေးနေကြရင်ဒါဘယ်လိုပြောမလဲ PSG power ကတ်လာတယ်နောက်တစ်ခုကဘယ်လိုပြောလဲဆိုတော့ PSG ရဲ့ပြဿနာပါလဲဆိုတော့ဥမာဒီဒီကဲဆိုရင်ဒီနေ့ Juve ကအဲ့လောက်ကောင်းတာမဟုတ်ဘူးနောက်တန်း Brima နဲ့ Bonucci တွဲဆိုရင်အဲ့လောက်ကြီးလက်ဒီနေ့မရှိဘူးဒါပေမဲ့တဖြည်းဖြည်းနဲ့တော့ဒါ PSG ကဒါဂိုးရနိုင်မဲ့လမ်းကြောင်းလေးတွေဖွင့်နိုင်ရဲ့ပါနဲ့ဂိုးမရတာအဓိကတော့ဗျာဂိုးသွင်းမတည်ကြတာဖြုံးတိမှုတွေအများကြီးပြတာတူကောင်းဒီကစားတာဒီနေ့ဘက်မှာတူကောင်းကစားတာဗျာခိုင်းလို့အတွဲလေးတွေတွေ့ရပေမဲ့ဒါကျွန်တော်အမြင်တော့ဒါ Paris Saint-Germain ဒီပွဲကဒါတို့နိုင်ပွဲတာရတော့တာဗျာကျွန်တော်တို့ performance ရချင်ချင်းနဲ့ဆရာတို့ level အဆင်ပေါက်ဘူး Juventus ကဖူးဝဖြစ်လို့ဒါတို့ဒီလိုချင်းနေဖြစ်လာတယ်ဒီတပ်ပိုကောင်းတဲ့ဒီတပ်ပိုပြီးတော့ attacking ပိုကောင်းနိုင်တဲ့အသင်းမျိုးဥမာ Manchester City တို့ Bayern Munich တို့ဒါ even ပြ Liverpool တို့လိုအသင်းမျိုးတွေတောင်တော်တော်လေးပါလာလို့ရှိရင်ဒါ PSG struggle ဖြစ်နိုင်တယ်။ဒါကျွန်တော်အမြင်ပေါ့လေဒါလက်ရှိအနေထားရ PSG တင်ကဒါဒီအိမ်ကွေးမှာနှစ်ဂိုးတစ်ဂိုးနဲ့နိုင်သွားတယ်နိုင်သွားတဲ့နှလုံးလို့ခင်ဗျအမ်ဘပ်ပေးသွင်းသွားတာပေါ့လေအမ်ဘပ်ပေးကတော့ထုံးစံတိုင်း PSG ရဲ့အခုနောက်ပိုင်းဒါဟိုတနေ့ကလည်းတွင်းတယ်ဒီယာဒီမှာသူ့အတွက်ဒါပြိုင်ပွဲဆိုမှာကိုကိုတွင်းထားတာ။ဆိုတော့ကီလီယန်အမ်ဘပ်ပေတော့အခုနောက်တဲ့ဒါရက်လက်ကောင်းနေ twin goal တွေတော့ဇက်တက်ရတယ်ဒါပေမဲ့သူအသင်းကတော့ဒါအခုလောလောဆယ်မှာကျွန်တော်အမြင်ရတော့ဒါအားနည်းမှုတွေနဲ့နိုင်ပွဲတော့ရသွားပြီလေနည်းနည်းလေးတော့ဒါစိတ်ပြက်စရာအနေထားပေါ့လေဒါပေမဲ့လည်းဒါအဖို့တန်သုံးပဲပေါ့လေအုပ်စုဒီမှာဘန်ဖီကာကဟိုဘက်မှာနိုင်သွားတဲ့အခါ PSG ကဒီအုပ်စုတော့ဥဆောင်လည်းမရဘူးအုပ်စုဒုတိယဖြစ်သွားတယ်ဒါပေမဲ့လည်း Juventus နေနဲ့လက်ရှိဒီနေ့ကစားခဲ့တဲ့ခြေစွမ်းရဘယ်လိုဖြစ်လဲဆိုတော့ဒီအုပ်စုကတော့တိတ်မခတ်ဘူးဗျာတခုတော့ရှိတယ်ဘန်ဖီကာကစားကောင်းတယ်ဗျာအဲ့တခုတော့တတိယစားကြည့်ရမယ်ဒါတော့ပါပြည့်ချီတင်ရဲ့ party crash ပဲပါဗောလေဆိုတော့ကျွန်တော်မျှော်လင့်ထားတဲ့ရှိက Leo Messi ဒါ performance မပြနိုင်လို့ Neymar and Mbappe Messi တို့၃ယောက်ရဲ့ဒါ magical moment ကအများကြီးမတွေ့ရဘူးဒါပေမဲ့ပထမပိုင်းမှာ Neymar နဲ့ Mbappe ရှိရဲ့တကယ်တွဲလုံးကကိုးသွားတဲ့လုံးကတော့တကယ်အရေးသွေးမြင့်တဲ့ကိုအဲ့တလုံးကတော့ဂျင်းနေဆရာကောင်းတယ်ဗျာ apart from that အရင်ထူးထူးခြားခြားကြီးစိတ်လှုပ်ရှားဆရာမရှိဘူးဘာဖြစ်ဖြစ်ဒါဒီနေ့ဒါ party crash ကနေတင်ဆက်တာဖြစ်ပါတယ်ဆိုတော့ဒီ PSG ရဲ့ party crash ကဒါပြင်သစ်ရဲ့ဒါ Paris Rio ရဲ့ဒါတကယ်အချက်ချာကြတဲ့နေရာမှာရှိလို့ဒါဘောလုံးပြိတက်တို့ပေါ့ဒီနေ့စုစုပေါင်းပြိတက်5000ဘာလာရောက်ချီရှိတယ်ဒါဒါတော့မှတော့ကျွန်တော်ပြေးမှာတခုံလားမရှိလွတ်တယ်လွတ်တယ်အရှိနာတခုံလားမရှိရှိတယ်ဒါကျွန်တော်တို့က Juventus ဘေးကကက်ရက်ပဲ Juventus ကလည်းဒီမက်ခန်ဒီကောင်းတိုက်ပြီးတဲ့အချိန်မှာသူတို့အတန်တောင်းချောထွက်တာဒါဘာဖြစ်ဖြစ်ဒါအချိန်နဲ့ရှိတဲ့ပွဲပေါ့လေဒါ 2-1 နဲ့ပြီးသွားတယ်ဒါကတော့ PSG တင်းကားဒီအုပ်စုကတော့ဒါနိုင်ပွဲသုံးပတ်နဲ့ရသွားပြီလို့ဒီနေ့အမ်ဘပ်ပေကတော့ထုံးစံအတိုင်းချန်ပီယံလိမှာ Queen Goal တွေစပွဲလို့လေဒါဟိုဘက်ကလည်းဟာလန်ခြေစွမ်းပြတဲ့အချိန်မှာအမ်ဘပ်ပေကသူ့လို့သူ့လို့သွားသလိုဒါအဟာလန်ကလည်းသူ့လို့သူ့လို့တောက်လေဘာဖြစ်ဖြစ်ဒါဒီ PSG 2 Juventus 1ပါဒါဒီနိုင်ငံ Paris မြို့ကဒီ party press queen ကနေတက်ဆက်ပေးတာဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့ဘောလုံးချစ်ပေးတဲ့အားလုံးလည်းသူပဲကျေးဇူးတင်ပါတယ်ရေတော့ဘုံအောင်ရမြည်